မင်္ဂလာပါ ARB Dice Sport Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဂျင်းဖိုက်တာ2ဦးဖြစ်တဲ့ Joshua Fan ကတော့ UFC မှာအဖွင့်ပွဲထုတ်ပြီး Diamond Pay နဲ့နိုင်ပွဲရရှိခဲ့ပါတယ် UFC ပွဲစဉ်မတိုင်ခင် Fury FC မှာကလေးကစွမ်းဆောင်ရည်ကောင်းနေပြတ်သားနိုင်ခဲ့ပြီးတော့ Flyweight Champion ဖြစ်ထားခဲ့ပါတယ်ကစားသမားကိုတိုင်က UFC မှာထိုးချင်တဲ့ဆန္ဒရှိနေတယ်လို့ UFC ကကင်တောက်တီကလည်းသဘောကျနေတာမို့လို့ Dana White Contender Series ဆိုတဲ့ DWCS မှာဝင်ထိုးခွင့်ရရှိခဲ့ပါတယ်ဒါပေမဲ့ UFC on ABC 5မှာ Zuma Gulo ရဲ့တိုင်ပတ်ကပွဲကနေနှုတ်ထွက်သွားခဲ့တာကြောင့် Joshua Fan ကဝင်ရောက်အစားထိုးခဲ့ရပါတယ်ထိုပွဲစဉ်မှာ Joshua Fan ကတိုင်မတ်ကို3ချီစလုံးဖိကစားနိုင်ခဲ့ပြီးအမှတ်ပေးနဲ့အနိုင်ရရှိခဲ့ပြီးတော့ပထမဆုံးမြန်မာပြည်ပွား UFC ကစားသမားဖြစ်လာခဲ့ပါတယ် Joshua Fan တရား UFC မှာအောင်မြင်မှုရရှိဖို့ဆိုရင်လက်ရှိအသားချက်တွေကိုပိုကောင်းအောင်ကြိုးစားဖြစ်တင်မှုလိုပါတယ်ဒါပြင်အားနည်းချက်တွေကိုလည်းအဓိကပြင်ဆင်သွားရမှာဖြစ်ပါတယ် UFC ရဲ့စနေအရာဝိတန်းတစ်ခုမှာကစားသမားအဆင့်ကိုအဆင့်1ကနေ15အထိသတ်မှတ်ထားလေးရှိပါတယ်ဒီလိုအဆင့်ဝင်မှုကလည်း UFC မှာ5ပွဲ6ပွဲဆက်နိုင်ပွဲရရှိပြီးမှအဲ့လိုအဆင့်ဝင်တဲ့ fighter တွေနဲ့ထိုးသက်ခွင့်ရရှိမှာဖြစ်ပါတယ် Joshua Fan ကလည်းအဲ့ဒီလိုနိုင်ပွဲရရှိမှာ UFC ရဲ့ rank ဝင်ကစားသမားဖြစ်လာမှာဖြစ်ပါတယ်။ Joshua Fan ရဲ့အဓိကအသားချက်ကတော့ striking ပိုင်းနဲ့ ground fight ကိုမျှတအောင်ကစားနိုင်ခြင်းဖြစ်ပါတယ်။ယခုအနိုင်ရရှိခဲ့တဲ့ Zuma Gulon နဲ့ဆိုရင်လေ climax ကိုလက်ရည်တာနဲ့ရှင်နိုင်ခဲ့ပြီးတော့ takedown defense ပိုင်းတွေမှာလည်းကောင်းကောင်းကစားပြနိုင်ခဲ့ပါတယ်။ဒါပေမဲ့ Joshua Fan ဟာထိုးချက်တွေကောင်းနေပေမဲ့ power ပိုင်းမှာတော့လိုအပ်ချက်ရှိနေသေးပါတယ်။ jaw line နဲ့မှာထိုးသက်ရတဲ့ကစားနည်းဖြစ်လို့ပွဲသိမ်းလက်သီးပြင်းအားဟာအရေးပါတဲ့အပိုင်းမှာပါဝင်နေပါတယ်။ဒီပိုင်းကိုဖြစ်တင်မှုလိုအပ်နေတယ်လို့ပွဲချင်းတွေပေါ်မူတည်ပြီးတော့ climax ကိုတိုက်ဆင်ဖွင့်ဖို့ climax ရဲ့တိုက်ဆင်ဆင်မှုကိုပပနာနာတုတ်ပြန်နိုင်ဖို့အစတဲ့အပိုင်းဒီမှာလည်းလိုအပ်နေမှာပါ။ဒါပြန် grappling ပိုင်းအသားလည်းပြန်မှန်းနေတွေ့ရင်အကောင်းဆုံးရင်ဆိုင်နိုင်ဖို့အတွက် grappling ပိုင်းလည်းဆက်လက်ကျင့်ဖို့လိုအပ်နေသေးပါရဲ့။အသက်20နှစ်ရွယ်ကစားသမားတယောက်အနေနဲ့ Joshua Fan ရဲ့ဆန်းဆောင်ရည်တွေဟာအားရစရာတော့ကောင်းပါရဲ့။တိုးတက်နိုင်မဲ့လာလာကောင်းနေရှိလို့လေ UFC ကယခုလိုအခွင့်အရေးပေးခဲ့တာပါ။ဒါပေမဲ့အောင်မြင်မှုတစ်ခုဆိုတာမာရသွန်ပြိုင်ပွဲလိုမျိုးတောက်ဝဲပြိုင်ပွဲတစ်ခုဖြစ်ပြီးတော့စဉ်းစားမပြတ်တိုးတက်နေဖို့လိုအပ်ပါရဲ့။ဒါကြောင့်မလို့ Joshua Fan အနေနဲ့အားနည်းချက်လိုအပ်ချက်တွေကိုဖြစ်တင်ပြီးအားသာချက်တွေကိုပိုကောင်းအောင်ပြုလုပ်နိုင်မယ်ဆိုရင်တော့ UFC မှာ rank ဝင်ကစားသမားတယောက်ဖြစ်လာမှာပါ။ Okay ပါ။ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြံပြကြခြင်းကျွန်တော်တို့ရဲ့ ARB Dice Sport YouTube Channel လေးကိုလည်း Subscribe လုပ်ပေးထားဖို့တောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်။